ဆိုရင်လည်းနားထောင်ကြည့်ပါဦးလိုက်ဆိုပြီးလို့ရရင်တော့ဒီချက်အရမ်းနဲ့ပဲကြည့်ခဲ့တဲ့ချက်လေးတွေပေါ့ဒါလည်းရတာပဲSecond